ချင်းနဲ့တော့ကြိုးစားစမ်းထောက်ထားတာပဲထိမ့်သိမ့်တော့ဘူးကြီးတွေကိုတဲခွဲအောင်လုံးနေတော့ဘူးကြီးတွေကိုတဲခွဲအောင်လုံးနေတော့တောင်းပန်ပါတယ်တောင်းပန်ပါတယ်တောင်းပန်ပါတယ်မမိုင်းနေတော့မမိုင်းနေတော့မမိုင်းနေတော့တောင်းပန်ပါတယ်တောင်းပန်ပါတယ်တောင်းပန်ပါတယ်မမိုင်းနေတော့မမိုင်းနေတော့မမိုင်းနေတော့မိမကျော်လေးရင်ခုန်ကြရွေးလုံးခဲ့တယ်အဝရှိရေးကိုတွေးလိုက်အောင်ရက်တန်းကပဲရက်ပါတော့တဲ့ခွဲအမလုံးနေတော့လူကြီးတွေကိုတဲ့ခွဲအမလုံးနေတော့တောင်းပန်ပါတယ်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 မမိုင်းနေတော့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 ကျွေးဂီတပွဲတော်ရဲ့အထူးဧည့်သည်အစိုးတော်တို့ရဲ့အဖဲ့ပဲဖြစ်ပါတယ်။အဲ့ဒီဒေသရှင်ကတော့အာလုံးမျော်လင့်နေကြတဲ့စိုင်းထီးဆိုင်ပဲဖြစ်ပါ